马路比大，人家路比大，给看见了呢。ဟုတ်ကဲ့ဗျာ看吧，吃呀那走的怎么样？会看面来买的哇。ချစ်ရတာလေလား 面带毛嘛，大呀木姑面。ဟုတ်ကဲ့哎呀，对，给娘吃了。 ဘလို့ပါဗျာ 哎，哎呀，对。ညာပါစီတော့တရဝါခမင်းကိုမြစ်တာတော့ထားတယ်ဟိုးကြွလာရတဲ့ပိဿတွေကိုစေရနာထားတယ် ဟုတ်ကဲ့ဗျာနဲ့ဗျာ ပို့တာလိုက်ပါရဲ့မြစ်တာစကားရွှေလန်းတော်မူနိုင်ကြပါစေအမြအမြအပြင်းဘလို့သချင်းဆိုတဲ့ဒါကျက်သေးမငါအပေါင်းနဲ့ပြည့်စုံမှုလားဗျာ မှန်ပါပါ ကိုမဝင်း ကိုဝန်ကြီးရေ ရရေ ကိုညောင်ညောင်လား ဒီမဝင်ခင်ဗျာ ဥဒ္ဒဆန် ခမရခမရ ဝမ်းမရေ ကိုမဝင်း မောင်ငင်းရလိုက် ဒီလေး ကျက်သေးမင်္ဂလာပေါင်းနဲ့ပြည့်စုံသောနှစ်ပါးကဏ္ဍလေးလာပြော ဟုတ်ကဲ့ နာပါဗျာ မင်းသားလေးကဘယ်လိုပါလဲ ချစ်ရသာဗျာ ချစ်ရသာဆိုတာကျက်သေးမင်္ဂလာပေါင်းနဲ့ပြည့်စုံတယ် ဟုတ်ကဲ့ မင်္ဂလာရှိတယ်ဆိုရင်ပေါ့နော်ကိုကြောင်ရေ မှန်တယ်ဗျာ မရှိပါဗျာ ကျွန်တော်တို့မူပြင်းတွေကမွေးဖွားလိုက်ပါပြီဗျာ မှန်တယ်ပြော နိုင်ငံအနှံ့မှာကျွန်တော်တို့အောင်မြင်မဲ့အောင်မြင်တဲ့ရွှေမင်းသားလေးဆိုလည်းမမားပါဘူး ဘယ်ပါမလဲ ဟောဒီအတွက်လည်းကျွန်တော်တို့စင်တော်ကောက်လိုက်တာကဝမ်းပြီးတော့ပံ့ပိုးလိုက်တာလားခင်ဗျားတို့ကျွန်တော်တို့တွေအပြင်စီစဉ်လိုက်တာကျွန်တော်ရှန်ထွန်းမြမာသား မှန်တယ်ပြော တင်းရဲ့တလိုက်တာဆိုလည်းမမားဘူးဗျာဟောကျွန်တော်တို့တွဲဘက်ကကြောင့်ကျွန်တော်ထုတ်ဖုံးရွှေ ဟုတ်ကဲ့ အင်းနေအားတွေဟောဆိုင်းတော်ဒီဆိုရွာသားစိန်ကြောက်စိတ် ဟုတ်ကဲ့ ကဲလူပြေဆောင်ပေးဘူးလားကိုဝဲမှာခင်ဗျာပြောင်းလုံးနဲ့ တောက်သိန်း ကြောက်စိတ် ဒီကောင်ကကိုကြီးရော ဟုတ်ကဲ့ဗျာ ဟုတ်ဗျာ ဟုတ်ကဲ့ မြမဆိုင်ပညာရှင်မြမပြည်ကြောက်စိန်းဟုတ်ဗျာ ဟုတ်ကဲ့ မွန်ကင်းနယ်ရဲ့မင်းသားလေးဖြစ်တဲ့ချစ်ရသာ ဟုတ်ကဲ့ဗျာ ကျွန်တော်တို့ရုပ်ရှင်သဘင်ဂီတအမှုပညာရှင်များစုပေါင်းပြီးကျန်တော်မြမစာကအမှုပညာပန်းကင်းတွေကိုဟောအမှုပညာအသိပွင့်ဖြစ်တဲ့ချစ်ရသာဆိုတဲ့မင်းသားလေးတစ်လက်ကိုခေါ်တော့လို့ပေးလိုက်ပါပြီ ခီးလို့ပေးလိုက်တယ် ဟာနေပြတယ်လေပေါ့ ဟုတ်ကဲ့ ဟုတ်ပါ ကျွန်တော်တို့ရုပ်ရှင်နဲ့ဗီဒီယိုသုတ်ဆောင်မင်းသမီးပလဲဝင်း အာ ရုပ်ရှင်နဲ့ဗီဒီယိုသုတ်ဆောင်မင်းသမီးပပဝင်းခင် စုံရည်လား မွန်ပြည်နယ်ရဲ့နာမည်ကျော်ခေါင်းဆောင်မင်းသမီးလေးနှွေးလွေးကြဗျာ ဟုတ်ကဲ့ အမှုပညာရဲ့ပန်းကင်းပေါ်မှာဖူးပွင့်လာမဲ့ပန်းမွေးရတနာလေးချိရတာလားခင်ဗျာ ဟုတ်တယ် အဲဒါမို့လို့မကြရင်မအသုံးတော့ခံတော့မှာဟုတ်ခင်ဗျာ မှန်တယ်ဗျာမှန်တယ်ဗျာဟုတ်ကဲ့ကျွန်တော်တို့မွန်ပြည်နယ်မှာ ဟုတ်ကဲ့ အမှုပညာကျယ်ကလေးပေါင်းများစွာကျယ်ပွင့်ပေါင်းများစွာ ဟုတ်ကဲ့ အဲ့ဒါလို့ရှိနေတဲ့အထဲမှာထူးခြားတဲ့ကျယ်ကလေးတစ်ပွင့်လှပတင်ဆန်းအောင်ပနာဆင်လို့အမှုပညာပန်းခင်းတကယ်ကိုရနံ့သင်းစီမဲ့လုပ်ငန်းလေးတစ်ခုနဲ့တင်ပြလိုက်ရပါပြီကိုငင်းငယ်ကြီး ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာနှစ်တရာတိုင်အောင်ချစ်ကဘာမှာပြောရွှေမဲ့အချစ်မင်းသားလေးချစ်ရတာဗျာ ဟုတ်ပါလေဗျာ ပြုပညာသဘေတာဝန်တွေထားရလို့အုတ်တစ်ချက်တဲရင်းကဘာတာဝန်တွေထားရနေကြပြီ အေးလေ အဲ့ဒါသဘေကေဟောင်းမှာအသွင်စနစ်တွေလည်းပြောင်းကုန်ကြပါပြီ ကြောက်ပါဗျာ စင်သဖြင့်ကောင်းဖို့ဆိုလဲလျော်ကံမဝဲတော့ပါဘူး ဘယ်ဝဲတော့မှာ ဒါရေးဆိုတဲ့အစီပြုပြင်တဲ့နေရာမှာကျွန်တော်တို့သဘေအမှုပညာဆိုတာတအားပါခဲ့ပါတယ် တောင်းမယ်လို့ဗျာ ပတ်သားတရားလည်းကောင်းတဲ့အမှုလေးတီလေးရွေးထုတ်လို့တော်ပြခဲ့ပါပြီ မှန်တယ်ဗျာ မကောင်းတဲ့ဥပဒေအဆွေးပုတ်တွေနဲ့အစ်စ်တွေပြောင်းကုန်ကြပြီဗျာ ကြောင်းဝင်လာပါပြီ ဖြစ်တဲ့စနစ်တွေပြောင်းတဲ့နေရာမှာလုံအားနဲ့အသိဆိုအဓိကထားပါ အေးဘော အချို့ကြောင့်လည်းရုပ်ကြားလေးကြည့်ကြည့်ပြီးတော့ခံစားမှုကိုပယ်တတ်ကြ မှန်တယ် ဒီလိုညာအားနုနယ်နဲ့တော့ကျွန်တော်တို့ကလက်တွဲခေါ်ရနေပြီဗျာ မှန်တယ်ဗျာ ဒီကြတော့ရက်သေးတဲ့မကလုံးနဲ့ပြူ ဟုတ်ကဲ့ ရက်သေးကလုံးနဲ့ကျွန်တော်တို့အတွဲထုတ်ပြရမှာပဲ မှန်တယ်ဗျာ အဲဒါအနွဲပြည့်ဆိုမထတော့ပြရမှာမို့နမလတ်စင်းဆိုတဲ့အဝင်ခွင်ကြသူစံတင်ပြတဲ့ချစ်မင်းသားလေးချစ်ရတာဗျာအချစ်ကဘာပါရာသာဘွက်ကအောင်မပါစေတပင်းတစ်ခေအတွင်တင့်လို့ဘုံစီချေသူကဂျာကမွန်ပြည်နယ်စူပါသလားမင်းသားလေးချစ်ရတာရဲ့တားရှင်တစ်ပါးခွင်ဒီလိုစကြပါသူဗျာ လာပြီဗျာ Thank you.
ချစ်သူရင်ဝင်စီတို့တို့ရောက်လာခဲ့မှာအဖေမေကိုမတဲ့ချစ်တဲ့တည်နေတွေသိမြတ်လာလားမုန်တီနဲ့စူပါစတာလေးအလုံးချစ်တဲ့သားလေးချစ်ရစားချစ်ရသောတပင်နဲ့တက်စလန်းလန်းစွာပူပွေလာတဲ့ကြောင်တော်မှာဝဲချစ်သူရင်ဝင်စီတို့တို့ရောက်လာခဲ့မှာဖေမေကိုမတဲ့ချစ်တဲ့တည်နေတွေပြင်းပြန်လာလားမုန်ကြီးနဲ့စူပါစတာလေးအလုံးချစ်တဲ့သားလေးချစ်ရစားမြောက်စားကြတဲ့ဝဲချစ်သူမိဘများကျေးဇူးပြုကြဥထိပ်ပြန်စင်ကနေမညမကျွန်တော်ကြိုးစားပြပါတပင်းနဲ့စင်မြင့်ထမမမောစလန်းပါမင်းသားလေးချစ်ရစားရောက်လာပြီဗျာအများချစ်တဲ့ချစ်ရသားရောက်လာပြီဗျာရမညရဲ့လှထိတ်ခေါင်းသားချစ်ရစားမင်းသားလေးချစ်ရစားရောက်လာပြီဗျာအများချစ်တဲ့ချစ်ရစားရောက်လာပြီဗျာရမမြရဲ့အလားထိခေါင်းသားချစ်ရစားဘုံပြည်နဲ့စူပါစတာလေးအလုံးချစ်တဲ့သားလေးချစ်ရစားမြောက်စားကြတဲ့ဝဲချစ်သူများကျေးဇူးပြုကြဥထိပ်ပန်စင်ကနေမညမကျွန်တော်ကြိုးစားမြတ်ပါဘင်းနဲ့စင်မြင့်ထမမမောစလန်းပါမင်းသားလေးချစ်ရစားရောက်လာပြီဗျာအများချစ်တဲ့ချစ်ရစားရောက်လာပြီဗျာရမညရဲ့သားထိတ်ခေါင်းသားချစ်ရစားလေးချစ်ရသာရောက်လာပြီဗျာအများချစ်တဲ့ချစ်ရသာရောက်လာပြီဗျာရမညရဲ့လှထိတ်ခေါင်းသားချစ်ရသာဘုံပြည်နဲ့စူပါစတာလေးအလုံးချစ်တဲ့သားလေးချစ်ရ